มันนี่ก็ตะดิษาเนี่ยมาป่าได้อาจารย์อย่ารู้ป่าอย่ารู้ทีนี้อินทรียะปัจฉีเนี่ยเสร็จพี่แล้วดาลิกูเปลี่ยนพี่ย่ออย่าปุ๊งชื่อกูไม่ต้วยไม่ได้กูตะดิษาเนี่ยมาနိုင်ငံသားလူအိုများရဲ့အသင်းဥက္ကဋ္ဌပညာရှိကြီးတယောက်ကအသက်ရှင်ဖို့အကြောင်းများကိုသူကထည့်ပြောထားတယ်အသက်ကြီးသူများသည်မိမိဘဝနဲ့လိုက်လျောညီစွာတတိနှင့်စားတော့ခြင်းကိုယ်နဲ့လှုပ်ရှားခြင်းကိုယ်กายအခြေအနေအရအလုံးလုံးချင်းအလတ်ချိန်ကိုကောင်းစွာစီစဉ်ခြင်းဖြင့်မိသားတစုပြည့်မြတ်ခြင်းတို့ကိုပြုလုပ်ရမည်ဟုပြောပါတယ်တဲ့သူမျိုးသူဟန်နဲ့မှန်တယ်ဘုန်းကြီးတို့ကအဲ့ဒီတက်သေးချာတယ်အဲသူခင်ဗျာများမှာတော့ပညာရှိပါပဲသူတို့နိုင်ငံမှာထိတ်တန့်တယ်ဒါကြောင့်လည်းဥက္ကဋ္ဌကြီးလည်းဖြစ်နေပါတယ်။ဒါမှတိတိကျကျတိတိကျကျပြောမှန်စွမ်းတဲ့အဖြစ်ယောဂတော့ခေါင်းကြီးတို့တရားကလွဲပြီးတော့မရပါဘူး။ဒါကြောင့်ဒီပရိသတ်ဖတ်ပြပြီးရင်လည်းခေါင်းကြီးတို့တရားတော်ကသိပြီးတော့တိကျပြတ်သားပါတယ်။ဒီအသက်ရှိဖို့ကိစ္စမှာသိတိကျပြတ်သားပါပြတ်သားပါတယ်လို့ခေါင်းကြီးကပြောတယ်ပြောပြီးတော့ကပြည့်ကြပြတ်သားဘူးကိုခဏတော့ဟောမယ်ထပ်ပြီးတော့ကံစိတ်ဥဒ္ဓအာဟာရကြောင့်ဒီခန္ဓာကိုယ်ကြီးဖြစ်နေပုံကိုထပ်ပြီးတော့ဟောပါမယ်ဒီနေ့ကပြောခဲ့တယ်မဟုတ်လားကံမပစ္စည်းတုံးကကံရဲ့အစွမ်းတတ္တိကအင်မတန်ဖြတ်တဲ့အကြောင်းဟိုဘဝတစ်ခုမှာရုပ်တဲ့နံတဲ့ခန္ဓာတဲ့ကိုဖြစ်စေစွမ်းနိုင်လောက်အောင်တတ္တိရှိတဲ့အကြောင်းကိုပြောခဲ့တယ်နော်အဲ့ဒီပထမဆုံးလူလူကိုပြောရဆိုရဲ့အမိဝမ်းမှာစိတ်ဝိညာဉ်ဒါပဋိသင်္ဍေစိတ်ဝိညာဉ်တည်တယ်ပဋိသင်္ဍေစိတ်ဝိညာဉ်တည်ပြီးဖြင့်တပြိုင်နက်စေတသိက်တွေပါလာတယ်အဲ့ဒါကိုဘုန်းကြီးကဟိတုပစ္စည်းတုံးကစပြီးတော့ပြောခဲ့တယ်ပဋိသင်္ဍေစိတ်ဝိညာဉ်မှာတချို့အမောဟဟိတ်ဆိုတဲ့ညံပါတယ်တချို့မှာညံမပါဘူးလို့ပြောခဲ့ပြီတိတုပစ္စည်းတို့ကလည်းကပြီးတော့ဒီနောက်မှလည်းပဲပဋ္ဌံပစ္စည်းတွေမှာပဋိသင်္ဍေခဏ၌နန္တရားနဲ့ယုတ်တရားတို့ဒီအချင်းချင်းဘဟဇာတတ္တိနဲ့လည်းကျေစုပြုတယ်ဥပနိဒိယတ္တိနဲ့လည်းကျေစုပြုတယ်အိညာမညတ္တိနဲ့လည်းကျေစုပြုတယ်စသည်အပြင်ပဋ္ဌံပစ္စည်းမှာအကုန်လုံးပဋိသင်္ဍေစိတ်အချိန်တုန်းကပဋိသင်္ဍေစိတ်နဲ့တပြိုင်နက်ဖြစ်တဲ့ကမ္မဇယုတ်ပြီးကျေစုပြုဖို့ကိုပထမတိုင်းမှာပါပြီးတော့လာခဲ့ပါတယ်။အပစ္စည်းအများထဲမှာပါပြီးတော့လာခဲ့ပါတယ်။အဲ့ဒီဒီပဋိသင်္ဍေစိတ်နဲ့အတူဖြစ်တဲ့ယုတ်ကလ၃ခုပြောရတယ်နော်။ဒါကလလရေကြီးလို့ဆိုတဲ့အချိန်မှာယုတ်ကလ၃ခုစတယ်လို့တနည်းပြောခဲ့တယ်နော်။ဒါကန့်ကြောင့်ဖြစ်တဲ့ဝိပက်ဒီဝိပ္ပန်နဲ့တကွတကဖြစ်ရတဲ့ရုပ်တရားအဲ့ဒါလို့ခွန်ကြီးတို့မှာတော့မနှံသေးကြတယ်ကံကြောင့်ဖြစ်တဲ့ဒီရုပ်ထဲမှာလည်းပဲပထမကလ၃စီးမှာခန္ဓာကိုယ်စတည်ဖို့ကာယတတကကလကလဆိုတဲ့စကားကိုပဲရုပ်ကလေးတွေပေါက်ထားတာပေါက်ထားတာကိုကလလို့ခေါ်တယ်ကလာပလို့ခေါ်တယ်အစိမ့်အစိမ့်ရုပ်ကလေးတွေပေါက်ထားတာရုပ်ဆယ်ခုပေါင်းထားတယ်အဲဒီကာယတတကကလခန္ဓာကိုယ်ရဲ့စတည်လိုက်တာပြီးတော့စိတ်ရှင်သိတ်ရဲ့နှီးဖို့ရဝတ္ထုတတကကလစတည်လိုက်တာပြီးတော့မိမယောက်ျားဖြစ်ဖို့ရဘာဝတတကကလအဲ့လိုစတည်ခဲ့တယ်စတည်တော့ကအဲ့ဒီကံရုပ်အစဉ်ဟာလေဒီဟိုခဏတိုင်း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 ဆိုတာလက်ပြောက်တစ်ချက်ပြီးလို့ရှိရင်အဲစိတ်တဲ့ခဏပေါင်းဒီနေ့သမင်းဖြစ်တယ်လို့ဆိုတယ်
အဲ့ဒီကတည်းကဘိလောက်ဖြစ်တိုင်းဖြစ်တိုင်းမှာကံကြောင့်ဖြစ်တဲ့ယုတ်တွေကထထထထဖြစ်နေတယ်ဘုန်းကြီးတို့ခန္ဓာကိုယ်လေးတဲ့ကံကြောင့်ဖြစ်တဲ့ယုတ်တွေထထထထထပြီးတော့ဖြစ်နေလိုက်တာဒီခန္ဓာကိုယ်တဲ့မှာဆိုခန္ဓာကိုယ်တဲ့မှာယုတ်ခန္ဓာလေးရတယ်ဒီကံနဲ့ဆိုင်ရာပဲကြီးလာမှာပေါ့ကြီးလာတယ်ဆိုတော့ဒီကံကြောင့်ဖြစ်တဲ့ယုတ်တွေကိုဘုန်းကြီးကအဟောင်းချုပ်အတ
ကျောင်းပြည့်တဲ့ရုပ်ကဘယ်စည်းလာနေမှမတုံ့လို့ဆိုတော့ဟုတ်ဘူးရှင်းပိုင်းမှာအဖြစ်ကများများနေတယ်အဲဆိုတော့အဟောင်းချိုးအသစ်ဖြစ်နောက်တကဖြစ်ပြန်တော့အဖြစ်က6မျိုးလွတ်လာပြန်တယ်နောက်တကဖြစ်ပြန်တော့3မျိုး4မျိုး5မျိုး6မျိုးဒါကြောင့်ကျောင်းပြည့်တဲ့ရုပ်အစဉ်ကြီးထွားလို့ကလေးလေးဟာအမိဝမ်းထဲမှာပေါ့လေတစ်ဖြည့်ဖြည့်ကြီးပြီးတော့လာခဲ့ရလာခဲ့ရ အဲ့ဒီကံကံကြောင့်ဖြစ်တဲ့ရုပ်အစဉ်ကိုခေါင်းကြီးတို့စာကကံမဇယုတ်လို့ဆိုတယ်အဲဒီလိုကောင်းမယ်နော်အဲ့ဒီကံမဇယုတ်အစဉ်ဟာရှေးကံအစွမ်းရှိသလောက်ပြီးနေတာပဲရတုခေါင်းကြီးခေါင်းကြီးရဲ့ကိုယ်ထဲမှာအဲ့ဒီကံကြောင့်ဖြစ်တဲ့ရုပ်တွေအဆက်ဆက်ဖြစ်နေတာပဲမနေတော့ငါပြောတဲ့စက္ကုပ္ပတာရဟာကံကြောင့်ဖြစ်တာဒါကြောင့်တချို့စက္ကုပ္ပတာရကောင်းတယ်တချို့မကောင်းဘူးအဲသောတိန္
ကျောင်းတက်ကျောက်ကောင်းနဲ့တချို့မကောင်းဘူးအဲတချို့ကြတော့ကာမကောင်းတော့လေစက်ကုံတရေကိုမပါလာဘူးဒီတော့တင်တရေကိုမပါလာဘူးအဲဂါနင်တရေကိုမပါလာဘူးဒါရီကတော့အမှန်တန်ဆိုးတယ်လူအညံ့စားကလေးတွေလို့ဖြစ်နေတယ်တလားလို့နာမျက်စိမမြင်တဲ့သူတွေကိုမျက်စိမြင်အောင်အဲလောကဓာတ်ဆရာတွေကလုပ်ကြတယ်သို့တော့သိအဆမမြောက်ဘူးလေ နာမကြတဲ့သူတွေနားကြအောင်လုပ်တော့တော်တော်လေးတော့အဆမြောက်တယ်။တာကတလို့ရှိတယ်။ငါတို့ကစက်ကုံတရေဆိုတာစက်ကုံပလာရဆိုတာလုံးမပါလို့ရှိရင်လုံးလို့ကိုမဖြစ်ဘူး။အဲတချို့ကပါတော့ပါတယ်။အင်မတန်ညံ့ပြီးတော့နေလို့မထင်မရှားဖြစ်နေတယ်။အဲ့ဒါလို့ရဖြစ်တယ်။အဲဘေးကအကူကြီးရုပ်တည်နေလို့ရှိရင်ဒီမျက်စိမြင်နေလောက်အောင်ရှိတယ်။အဲသောတာသောတိန်တရေလည်းတလို့ပဲ။ နှစ်ကိုလုံးလုံးကိုကကြောင်မပါလာဘူးဆိုရင်လို့လို့မဖြစ်ဘူး။အဲနည်းနည်းပါပါတော့ပါတယ်ဆိုရင်လို့လို့ဖြစ်တယ်။အဲဒါကြောင့်သူတို့ကတော့အဲမျက်စိမမြင်တဲ့သူတွေမျက်စိမြင်အောင်လုပ်တဲ့ဥစ္စာသိအထမမြောက်ဘူးတလားပဲပြောနေတယ်။ခွန်ကြီးတို့ကလုံးလုံးအထမမြောက်ထားလဲရှိရမယ်။အဲနည်းနည်းပါပါအထမြောက်တာလဲရှိရမယ်။ကိုကံနဲ့ဆိုင်နေတဲ့ရုပ်လို့။အဲနားကြတော့အထမြောက်တာတော်တော်များတယ်တဲ့။ဒါလည်းဒ
ကိုယ်တော်ကြီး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 
sa yo a sin pya yin le de ba ni ne ma set lo ma ya u tu ro tu ro ga a tet si aung lo so ro di kamma sa yo ko ma tat nai ba ku na ma le ba ku phong mu jo ga di kan jang pin de yo ga cha she ti bo ya chu sa yin ya de lu dai ya chin ma ro ya me chu sa yin ya de ba mi lo lo kamma na myo si de le ဒီပဋိသန္ဓေကိုဖြစ်စေနိုင်တဲ့ကံကတမျိုးယခုပဋိသန္ဓေနေပြီးတဲ့နောက်မှာဘောဓိလို့ခေါ်တယ်အဲ့ဒီဘောဓိအကျိုးကိုပေးနေတဲ့ကံကတမျိုးအဲ့ဒီဘောဓိအကျိုးကိုပေးနေတဲ့ကံကိုဒီကထပ်ပြီးတော့ပူလို့ရတယ်ထပ်ပြီးတော့နောက်တာကံတက်တက်ပြုလို့ရှိရရတယ်ဒီရှင်းလုံးလားဝတ္တပမင်းမင်းတယောက်ဒီလိုကျိုးမှာရှိခဲ့တယ်သူ့ကိုဘယ်ရင်ဆရာတွေကဘယ်နဲ့ဟောတော့ นั้นสันสนิทตาရှိတယ်เออโหก็ตีไม่พอดิถ้าเบเรียเสียတွေကကံရဲ့ဟိုအခြေအနေကိုကြည့်ပြီးတော့ဟိုလက္ခဏာတို့ဓာတာတို့ကြည့်ခေါ်ရတော့ကံတလောက်သာရှိတယ်ပေါ့အဲ့တော့ရှင်မင်းကကောင်းမိတာနေပါစီအဲဆိုပြီးတော့ယဟန်တော်များကိုရှောက်ပါတယ်
ဒီလိုညနာသာသနာထွန်းကားတော့မျိုးညနာမြာကြောက်တော့ရဟန်းတော်များကအဲဆေးရဖောက်ပြီးပြင်းဒါဒီအဟောင်းကိုပြင်းတဲ့ကံကြီးကဒီမှာအကျိုးရဖို့ရည်ရည်တော့ဆေးရဟောင်းများကိုပြင်းပြင်းတာပေါ့ကျောင်းကိုကျောင်းပြင်းများကိုပြင်းအဲလူသွားတဲ့လမ်းတွေမှာသွားလို့တော့ တရားဟောင်းစီရင်ပြင်းမရှိလို့စီရင်တရားတွေဆောက်အဲ့ဒါလို့စီမံတဲ့အတိုင်လုပ်လိုက်တာလေနတ်ဆန်ဆက်နှစ်မကဘူး26နှစ်လည်းမကဘူး36နှစ်လည်းမကဘူးအသက်ရှည်သွားလိုက်တာအသက်ရှည်သွားလိုက်တာဒါဘုရုကိုပြင်တာတို့ဆိုတော့ကံကိုပြင်တာကံကိုပြင်နေဆိုတာကံကိုထောက်ပေးနေတာရှေးကံကိုအားသေးနေတဲ့ကံကိုဒီနောက်ကုသိုလ်ကံနေနဲ့ထောက်ပေးနေတာမြန်မာများဘယ်ရင်ဆရာများကလည်းဟောကြတယ်နည်းနည်းကံစားတာလေးနည်းနည်းညံ့
ตอนนี้อุ้งเห็นดูบ้าหรือเปล่าดังนั้นเนี่ยที่นี่นอกนอกกันเนี่ยผิวเปลี่ยนไปนี่ละยองเท้าเดี๋ยวสุดท้ายอุตส่าห์ยองเป็นเด็กอ่ะมีอาชีพอายุยาวนึกว่าใส่ใจแล้วดีแค่ไหนอ้าวยกปีเดียวนี่เราอายุก็เปลี่ยนเนี่ยตัวไอ้ยองเห็นอ้าวก็ที่เท้าแต่งมามาเนี่ยเท้าไรเดียวยองแค่ไหนอาชีพเด็ดตัวอายุก็โดนเลี้ยงตัวไอ้ยองยองเท้าบ้าแต่ด่าเช่นบ้าเอ็ดดิโลซีลูจีดีกันเลยลูเลซีเดลี มาจีบินี่เลยลันดอลลันดาเลือดูได้เนี่ยใส่ท่าเลยจ้ะยิ่งอยู่ในอาการนี้จ้ะเจ้าลูกจีบคู่ดีต้องมีมาเว้ยมาจีบินี่ดีลันเบิ้มมาใส่ท่าเลยจ้ะเฮ้ยเจ้าลูกจีบก็ใส่ได้มาจีบินี่เรียนน้องลูกเรียกเขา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 เปลี่ยนเลยจ้ะก็มาลันดีละก็มีมาเอ็ดเดิลดีชีกันก็ผิวผิวเลยยาบาดเลยเดิลเนี่ยนั่นเลยยาบาดเนาะทำไมไม่ตัวดังมายาเลยเนาะ ไปปีเดียวยาเดี๋ยวเราไปอยู่ท่าจันทร์เนี่ยโดนดังเนาะยาบาดเลยพ่อหญิงก็เลยพ่อหญิงผู้หญิงนายเสกังปาร์ดเลยแกพูดว่าดาราหญิงเนี่ยทราบอยู่แล้วก็เนี่ยการเดือดงาอันนี้ที่พี่หญิงเลยถ้าจะมุ่งลุกนายเด็ดฮะเสียงมันเราต้องมองสีมาเลยแต่เราอยู่ที่ท่าเลยถ้าจะมุ่งลุกนี่ได้มาบ้านมุ่งลุกบ้านเนี่ยบ้านมันมองมุ่งลุกนั่นเลยลูกบ้า เด็ดดูได้ให้ดังมาเล่ากันมาดอกไล่หนีมาถ้าเป็นแม่พ่อเนี่ยว่าได้จะมีสิทธิ์เลยที่อารมณ์มันลงในเบนเนี่ยโอ้บีดอกตัวนี้อายุสูงขนาดได้เสียงอยู่ดูมันลงจริงอาชีพเนี่ยดีแต่ที่เราจะคู่แบบกูอารมณ์ลงในดอกไม่มาหกอันนั้นดอกเสียงมาเป็นส่วนมาเสียงเนี่ยมันลงจริงกูอารมณ์มันลงในเบนเนี่ยเสียงนี่เด้อเสียงอันนี้เด้อ คนยืดได้อดีตไปดูดีโลดีโลดีโลใส่ชนะสีเด็กปุ๊กดีโลอีชื่อสีเด็กปุ๊กดีมากันเนี่ยใส่ยาใส่ยาล้านนี่ละใส่ดีก็ใส่ยาใส่ยาล้านนี่ละดีตัวโลคู่แม่บอกว่าปฏิบัติเนี่ยเนื้อเสียงอารมณ์ลงในเนี่ยบอกว่ากูอยากอารมณ์ลงในเนี่ยยุคขันอะไรกูอยากอารมณ์ลงในเนี่ยยังปีนี้กูอยากที่เราที่คู่บอกว่ากูต้องได้ไปเรื่องเนื้อจ้าเดือดบางทีลูกไปบ้าบางทีจีไปบ้าใส่ชีบ้าดีเนี่ย วันยาตลูกเว้ยแล้วแม่บอกว่าแล้วพงศ์ยืดด้วยกันดีลูกเว้ยไหวมาเว้ยแต่เราเว้ยเราลงหนีมาเว้ยที่อ่ะพี่เนี่ยพงศ์ยืดมาเว้ยเราลงหนีเลยพงศ์ยืดไอ้เราดีเสียดหามาพี่อ่ะคุยกับเขาเลยที่ดังกว่าที่เราที่เราลงหนีเราบุษย์ยืนที่ขานาคุยเชื่อมันดีกว่าเนี่ยดีอันนั้นเสียบุกดีกว่าสุดดังเนี่ยพงศ์ยืดมาเข้าบ้าบุอันนั้นลูกกูก็ได้สุดดังเนี่ยพงศ์ยืดเจ็บบาดเลยแต่เนี่ยอันนั้นสุดก็รอดีมากดีเยอะแต่ขาดเลย อันนี้คือการเปลี่ยนเลี้ยงเจตีดีดอกไม่ใช่คุณนับบอกว่าด้วยตัวดีใจเนี่ยตัวเลี้ยงไม่ใช่เพราะดีบอกว่าเลี้ยงตัวเดย์บีดอตัวฮันนี่ได้โอ้เนี่ยเลยโอ้เนี่ยเลยนี่จะมาดีเลยน้าเนี่ยเลยเป็นน้าเนี่ยเป็นนี่จะมาดีเลยที่ดีลูกเลี้ยงลูกเลี้ยงตอบเลยตัวเนี้ยก็เลยตัวลูกจะทำเลี้ยงบุตรลูกเลี้ยงทำมาหกตัว ตู้กูเลี้ยงด้วยกันเลยน้องยิ่งน้องว่าด้วยกันสิไม่ใช่หรือสิไม่ใช่หรอที่บอกว่าด้วยตีด้วยนี่จ้าเลยแต่จังตู้อันได้สิบกูจูซ่าจ้าเลยอันได้สิบกูจังซี่จ้าเลยพงศ์ยี่พงศ์ยี่ดังกูยี่ดังกายาอันเดียววาระกันเลยอันได้สิบกูไม่เข้าบ้าอันลุ่นในกูเลยแต่จังแต่กังกูกังกูพี่เป็นลูกยาเดชุดากูนั่นเลยจ้าก้าเนี่ยพี่เดียวดีกูเสียง
ကျိုးစားလို့ရတယ်အဲထောက်ခံလို့ရတယ်အဲညောင်းမြညာလို့အဲညောင်းထောက်ရမယ်တဒါခင်ရမယ်အဲဇေယအိုးကြောင့်ဝရေပြင်းရမယ်အဲဖရာပြည့်ကြောင့်ပြည့်ဝေပြင်းရမယ်စသည်တွေဟာအဲအဖိုးကြီးတွေအပွားကြီးတွေကိုထောက်ခံပေးရမယ်အဖိုးကြီးတွေအပွားကြီးတွေကိုစားစရာတောက်စရာလေးတွေကူညီရမယ်အဲဆိုတာတော့ဘောလေးဘုန်းကြီးဦးကြီးတွေအဲဒီကိုယ်ကိုရသိပြီးတော့မရှိတဲ့ဘုန်းကြီးဦးကြီးတွေအဲလူရတန်းရမယ် ชีวิตอ่ะปูวิดาฤทธิ์တော့ตะคู่กันตะคู่ต้องรู้เลยกูงาก็ท่านจ๋าတော့ไม่ก้าวขึ้นน่ะก็เอ้อดิโลหาฤทธิ์อ่ะอะเสียรู้อาจารย์นี่บาเว้ก้านจองผิดแต่ยกอสินนี่ชีรู้อาจารย์นี่ผิดบาเด้ลูกเอ้อดิโลน่าเลยจ้ะบาเลยเสร็จกะที่อมิวันเนี่ยมาณีดงฤทธิ์โกก็ปฏิตันฤทธิ์ใส่ผิดไปได้นอกกูพ่อนี่รู้เตยฮ่าတော့ละอมตะไม่ตีจ๋าเลยบวเวรู้ได้ใส่ 25ချက်ဖြစ်တယ်အဲ့ဒီပထမဘဝင်စိတ်ဖြစ်ကြတဲ့ကစိတ်ကြောင့်ဖြစ်တဲ့ရုပ်တွေစလာပြီဒီခန္ဓာကိုယ်လေးမကြည့်ပဲနေပါမလားဆိုရင်ကာမစရုပ်တွေကလည်းထွာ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 းပြီးတော့များလာတယ်ခုတခါစိတ်ကြောင့်ဖြစ်တဲ့ရုပ်ကလည်းပဋိသင်္ဍေနှောင်မှာပထမဘဝင်ကစပြီးတော့စိတ်ကြောင့်ဖြစ်တဲ့ရုပ်ကတိုးပြန်ပြီစိတ်ဖြစ်တိုင်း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 ဒီရုပ်တွေကတိုးလာအဟောင
ကံကြောင့်ဖြစ်တဲ့ယုတ်ထဲမှာပါတဲ့ဥဒုကြောင့်ရုပ်ဖြစ်ကံကြောင့်ဖြစ်တဲ့ယုတ်ထဲမှာပါတဲ့ဥဒုကြောင့်ရုပ်ဖြစ်ဒါကိုကာမပစ္စယဥဒုစာယုတ်လို့ခေါ်တယ်စိတ်ကြောင့်ရုပ်ဖြစ်စိတ်ကြောင့်ဖြစ်တဲ့ယုတ်ထဲမှာလည်းဥဒုပါလာတယ်ဥဒုဆိုတဲ့ဥစ္စာကိုတာကြီးလေးပါးနဲ့သိစောတာအဲ့ဒီဥဒုသိစောတာကပါလာတော့သူကြောင့်တကယုတ်ဖြစ်ပြန်ရောဒီတော့ကံကြောင့်ဖြစ
ဒီတယုတ်တဲ့တမျိုးတည်းမဟုတ်ဘူးစိတ်ကြောင့်ဖြစ်တဲ့ယုတ်တဲ့မှာပါတဲ့ဥဒုကြောင့်ဖြစ်တဲ့ယုတ်ဟောတစုံသွားတယ်ဒီမှာကိုယ်ကလေးမကြည့်ပဲနေပါဘူးလားကိုယ်ကလေးကကြည့်စရာယုတ်တွေတို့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 လာတာပဲစိတ်ကတော့တစိတ်ထက်တာတမ်းဖြစ်နေတာတစိတ်ထက်တမ်းဖြစ်နေတာမတိုးပါဘူးဟိုအပြောင်းအလဲလာရှိတယ်မတိုးဘူးယုတ်တွေကတော့တိုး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 ပြီးတော့လာတာပဲနေခါဒီ ဥဒုဆိုတဲ့ဥဒုတသက်ကြောင့်ရုပ်ဖြစ်သေးတယ်ဒီဆိုကြအဲ့ဒီကဘယ်တော့မှစဖြစ်တုံးဆိုတော့ပဋိသင်္ဍေစိတ်ဖြစ်ပြီးပြီးနောက်သူဖြစ်လာတာပဲဥဒုကလည်းဥဒုကြောင့်ဖြစ်တဲ့ဥဒုဆိုတာတေဇောတက်ကိုခေါ်တယ်နော်တာကြီးလေးပါးတဲ့ကအဲ့ဒီတေဇောတက်ကြောင့်ဖြစ်တဲ့ယုတ်ကပဋိသင်္ဍေစိတ်ရဲ့ဥပပီးတဲ့နောက်ဖြစ်လာတာပဲအဲ့ဒီဥဒုကလည်းဥဒုကြောင့်ဖြစ်သောယုတ်တို
ကံမဇာယုတ်အစင်းတွေကြီးနေပြီကံရောက်ဖြစ်တဲ့ဥဒုဇာအဲရုပ်ထဲမှာပါတဲ့ဥဒုဇာယုတ်တွေစေကြောင့်ဖြစ်တဲ့စေတဇာယုတ်တွေအဲ့ဒီယုတ်ထဲမှာပါတဲ့ဥဒုဇာယုတ်တွေအဲဥဒုထဲမှာပါတဲ့အဲဥဒုပစ္စယဥဒုဇာယုတ်တွေပထမဥဒုကြောင့်ဖြစ်တဲ့ဥဒုဇာယုတ်တွေပထမတတ္တဟာမှာအဲနည်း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 တို့ပြီးတော့ကြီးလာတယ်နော် ဒီကြောင်လို့ပါဒီကြောင်လို့ပါဒီနိုင်ငံရပညာရှိတွေလက်မှတ်မဖီတဲ့ဒီအချက်တွေမဟုတ်လို့ခွန်ကြီးကတေချာအောင်ပြောနေတယ်ပြီးတော့ခွန်ကြီးမှာတော့ဒါကိုလေ့လာနေတာဖြစ်တော့ဒီအတိုင်းခန္ဓာကိုယ်ကိုထိနေတယ်လေထိနေတယ်အလုံးလုံးနိုင်အောင်ဒီအတိုင်းထိနေတယ်နော်ပြီးတကဟိုနှစ်ပတ်တာဟာလောက်ခွန်ကြီးရဲ့နှစ်ပတ်လောက်သုံးပတ်လောက်ကြာတော့ခန္ဓာကိုယ်လေးကနည်းနည်းကလေးတနေ့ကပြောခဲ့တယ်မဟု
ပြန်ပြီးတော့ထိလာပြီအဲ့ဒီအာဟာရစရုပ်ကလေးမှာဖြစ်ပြန်ပြီးဒါကြောင့်အမေအစားကောင်းကောင်းစားတတ်ဖို့လိုတယ်လို့ဘာမှမပြောလို့အမေသိအစားဆင်ရင်ပြီးတော့အာဟာရမဖြစ်တာတွေစားနေလို့မတော်ဘူးဒီနှစ်ယောက်စားအမေစားရတော့မယ်ကိုယ်ဝင်ရှိကြတဲ့ကိုကဒီတဲ့တဲ့သုံးပတ်လောက်ရောက်ရင်ပဲကလေးကဒီအစာကိုပေးရပြီကလေးအတွက် ကလေးကြီးဘလို့အစာကလေးတွေပေးနေရပြီအမေကဒါကြောင့်နှစ်ယောက်စားစားရတယ်။နှစ်ယောက်စားစားတယ်ဒါမှကလေးအားရှိမယ်အမေအားရှိမယ်တိတ်ချိုးချန်နေလို့ရှိရင်အမေကလည်းအားနေမယ်ကလေးလည်းအားနေမယ်အဲအဲ့ဒါလို့ဒါဒီဖုန်းကြီးတို့တရားတော်ကသိပြီဒါပဲမတည့်ဘူးဆိုရင်မတည့်တာကိုမစားနဲ့ပေါ်တည့်တာစားဖို့ယခုတော့အားမရှိတဲ့အစာကလေးတွေငါချောက်
see all that good, don't come in a chow to Sasha Jack. For me, look, Roma, a chow Sasha Jack. Babido, the Odinian, so the Papa Sudogu, and by yoga, Chema, so the Balo Subido. See all that young Bido, don't come in a chow to Sasha Jack. Eh, Hindi, he will let us aside. And you check out how they got a gombat, Ozari, Baniba. Tage. ကံကစားယုတ်အစင်းစိတ်တစားယုတ်အစင်းဥဒုစားယုတ်အစင်အာဟာရစားယုတ်အစင်ဒီတော့ကတခါစိတ်တစားယုတ်အစင်ကိုဒီအကောင်းကောင်းဒီမွေးလာပြီအကောင်းမကောင်းဒါလိုက်ရတယ်ဒီတော့ခွန်ကြီးတို့ကစိတ်ကိုပြုပြင်ပေးပါစိတ်ချမ်းသာပါစေဒီဘာပဲအမေကိုယ်နဲ့မိတို့ကလည်းစိတ်ချမ်းသာပါစေ ဒါမှအမေစိတ်တစားရုပ်အမေစိတ်တစားရုပ်နဲ့မိပြီးတော့မကင်းနိုင်တဲ့ကလေးရဲ့စိတ်တစားရုပ်အဲ့တဟာတွေကကျမ်းမာတဲ့ရုပ်ကိုဖြစ်နိုင်ပါတယ်အမေစိတ်ချမ်းသာဖို့ဆိုတဲ့ဥစ္စာကိုယ်ဝန်ရှိတုန်းကတည်းကအမေစိတ်ချမ်းသာရပါတယ်စိတ်ချမ်းသာအောင်ပြုပြင်ရပါတယ်စိတ်ချမ်းသာအောင်ကျူးဆရပါတယ်ဖာမင်လာပြီဖာမင်လာတဲ့ကကြောက်ကြောက်လန့်လန့်မဖြစ်ပါစေနဲ့စောစောကတည်းကဒီကောင်းသောအဖတ်မြင်တယ်နဲ့သူ့ဘောင်ပြီးတော့စိတ်ကြီးကြီးလေးလေးစစ်စစ်လေးလေးနဲ့ဘုရုံးကလည်းကျမ်းမအောင်ကိုယ်ကိုထိတ်လို့ဖတ်မြင်လာပြီးတဲ့နောက်ကိုစိတ်ကိုကြီးလို့ဒီလိုနေရပါတယ်ဒီမှာမှအမေ့လွတ်ရေကစိတ်တစားရုပ်ကြောင့်ဖြစ်တဲ့အမေ့လွတ်ရေကကောင်းသောလွတ်ရေဖြစ်ပြီးတော့ကလေးတက်ရတာအမှန်တမ်းမှကောင်းပါတယ်ဒါကလေးစိတ်ချမ်းသာဖို့ရဲ့အမေ့စိတ်ချမ်းသာဖို့ရဲ့စိ
ဒီတတ်တဲ့အရွယ်ကလေးယောက်ျားပြီဆိုပါတော့ပေါ့စိတ်ချမ်းသာရတယ်အဲကလေးလေးစိတ်ချမ်းသာစေရတယ်အဲစားတဲ့တောက်တဲ့အခါမလဲပဲနေပစ္စည်းဥဒါကတခြားထားအာဟာရစရုပ်ကစိတ်ချမ်းသာနေလို့ကလေးလေးပြောနေတယ်ဆိုရင်ပဲကလေးရဲ့မျက်နှာဟာကြီးလို့အဲ့ဒါယောဂမဖြစ်အောင်ကျူးစားရပါတယ်ယောဂဖြစ်လို့ကလေးစိတ်ရညှို့နှွမ်းနေတယ်ဆိုရင်ယုတ်ကလေးတွေယုတ်မကောင်းတာတွေဖြစ်ပါတယ်ယောဂအဖြစ်
ကျေးဇူးတင်ပါတယ်ဒီနေ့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 
ဒါကြောင့်စိတ်ကစားရုပ်တွေဖြစ်ပါတယ်။ဒါကြောင့်စိတ်ဝါဥစ္စာရှားရပါတယ်။မွန်မွန်ရှားရပါတယ်။လောဘအမတန်မကြည့်ရပါဘူး။အဲဒေါသမထွက်ရပါဘူး။ဒေါသဖြစ်တဲ့ဆိုလို့ရှိရင်ဒေါသဖြစ်တဲ့မျက်နှာကိုကြည့်ပါ။ယောက်ကမကြည့်လင်းပါဘူး။အဲဒါကြောင့်စိတ်ကစားရုပ်တွေမကောင်းနေတာ။ဒါကြောင့်လောဘမကြည့်ပါနဲ့။အဲမွန်မွန်ရတာလို့ရှိရင်မြန်မြန်ကြီးကြောက်ပါစေဒီဒေါသဟာ။ ဘာဖြစ်လို့ဒီကြောင့်ဖြစ်တဲ့စိတ်တွေကဖြစ်နေတာမကောင်းစိတ်တွေမကောင်းရုပ်တွေဖြစ်နေမှာတခြားကြောင့်မလို့စိတ်တွေပြင်းမှာဘယ်လောက်ကြည့်အောင်ပြင်ရခုအချိန်ကြည့်လဲပြင်ရဘုံကြီးဘယ်လောက်ကြည့်လဲပဲစိတ်ကိုတော့ပြုတ်ပြင်းနေတာအဲစိတ်ဆင်းရဲအောင်တော့ဘာကိစ္စနဲ့မှမဖြစ်เสียဘူးကြောင့်တန်ငါတွေအဲစိတ်မဆင်းရဲအောင်အကုန်စောစောကြက်နေတာဘာဖြစ်လို့တို့မကောင်းရင်စိတ်ဆင်းရဲရလိမ့်မယ
ကိုယ်စိတ်ရာဒီအရိယာစိတ်မဟုတ်နိုင်ဘူးအဲဘုရောမချမ်းသာရင်ကိုယ်စိတ်လည်းမချမ်းသာတဲ့စိတ်ဖြစ်မှာပဲဒါကြောင့်မို့လို့အဲတရားဓမ္မတွေလုံးဝမကြည့်နဲ့လုံးဝမကြည့်နဲ့လက်ရှိအခြေအနေကမရောက်ရင်ပြီးရောပေါ့တိတ်လောလောမကြည့်နဲ့မတော်တဆချေချော်လက်ချော်ဆိုလို့ရှိရင်အဲတဲ့အိမ်လုံးနဲ့စိတ်ဆင်းရဲတယ်အဲနိစ္စရာတွေကလည်းစိတ်ဆင်းရဲတယ်စိတ်ဆင်းရဲရင်မကောင်းတဲ့စိတ်တွေစ
ဒီလိုမျိုးကြီးတော့ဘာလို့ဖြစ်တယ်ဆိုတာသိလုံးလို့ခေါင်းကြီးတို့ကတော့မကြည့်ပါနဲ့ပစ္စည်းတွေသိပ်ပေါ်နေပြန်တော့လေစိတ်ချမ်းသာတာတွေမဟုတ်လားဘူးဟိုထင်းရဒီသိမ်းရဟိုကျွေးတောင်းရဒီကျွေးတောင်းရနဲ့စိတ်မချမ်းသာကြဘူးအဲ့ဒါဘုန်းကြီးကစိတ်ချမ်းသာအောင်ဆိုတာမှန်မှန်ရှိကိုလုပ်ပါတယ်အဲဒီအစာမလောင်းတာရဘူးအကြောက်အန္တရာယ်အနေမတောင်းတာရဘူး
ဟုတ်မတန်းတရာကိုမှန်မှန်ရှိရင်ပြီးတာတယ်။အဲဘောဓာတော့ကောင်းပါတယ်လေ။ဘောဉာဏ်တော့လည်းဆုံးကျဲဖို့ဘေးကမ်းဖို့လူတန်းဖို့စိတ်ကိုဒီလိုမြင့်မြတ်ပြီးတော့ထားပါ။ဒါဘုန်းကြီးစိတ်ပြည့်ပြင်နေတာ။ဘယ်လောက်တည်အောင်ပြည့်ပြင်ရမလဲဆိုတော့ဘုန်းကြီးကတော့ဒီကံဒီအတိ။ငါဘာရောက်တာလဲဒီနေ့ဆိုတာမသိဘူး။ဘုန်းကြီးအတွက်ကစိတ်ကိုဒီကံဒီကိုမျက်နှာငယ်ကလေးနဲ့လာမမေးတာန
ပြောတာပဲမလာကြဘူးစကားလည်းမပြောတာဘူးမလာကြဘူးအဲငါယောဂာနဲ့ငါဘာသာငါစိတ်ကိုမှစဉ်းစားနေတယ်ဘုဒ္ဓံမြတ်စွာဘုရားကြီးမကြီးပရိနိဗ္ဗာန်စံဃာမိကြဝန်တော်လာပြီတော့ပရိနိဗ္ဗာန်ဆံရတယ်အကယ်၍များဘုန်းကြီးဒီယောဂာမျိုးဖြစ်ရင်ဘုရားအယုံပြုနေမှာဖြစ်ဖို့ပါရမီရှင်ကြီးမြတ်စွာဘုရားပါရမီပြည့်ပြီးသားမြတ်စွာဘုရားတောင်ဒီခန္ဓာကိုဒီယုတ် ဒီခန္ဓာနဲ့နေရတယ်ညာဝန်တော်လာရသေးတာငါဘာဖြစ်ငါဘာမလို့ဖြစ်ဒီယောဂဖြစ်ဘုန်းကြီးကဘုန်းကြီးစိတ်ကိုအဲ့ဒီအဖြစ်တွေးတာအရှင်သာရိပုတ္တရာအဲတွေးတော်အာပြီးတော့ပရိနိဗ္ဗာန်ဆံရဘုန်းကြီးဒီယောဂနဲ့အလားတူနိနိဆက်ဆက်ဖြစ်ဖြစ်ဒီယုတ်နံခန္ဓာနဲ့လာရှိနေတယ်မြတ်အရှင်သာရိပုတ္တရာမှဒုက္ခမလို့ပဲနဲ့ငါတော့ဘာမလို့ငါဘာမီကဘလို့ရင်သေးလို့ဖြစ်ခံတော့တယ်လို့ ဒါဒီဒီဒီယောဂါလည်းမြဲတာမဟုတ်ဘူးအနိစ္စပဲအဲဒါဒီယောဂါကလည်းပဲအဲဒါသေးသွားတော့သူ့အနေနဲ့သူပြီးသွားတာပဲဒါကြောင့်ဒီအနိစ္စဖြစ်တဲ့ယောဂါကိုအကြောင်းပြုပြီးတော့သူများကလာပြီးမျက်နှာငယ်လေးနဲ့အဲဒီမလို့ရှင်ဒီအကျိုးတွေသူတို့ဘာရဲ့ဓမ္မယာတန်ချက်ကြောင့်အဲဒေလူမျိုးမှဖြစ်နေလေ အရှင်မောက္ကလံတကူအမတန်ကြီးကျယ်တဲ့အရှင်မောက္ကလံပုဂ္ဂိုလ်ကြီးတောင်မှခိုးတန်လာရလက်ချက်ကြောင့်ဒီအယုလေးတွေပြင်မှသွားအောင်အရိုက်နဲ့ခံရသေးတာပဲငါသားမို့လို့ဖြစ်ဖြစ်ခံပေါ့ဟောတာဘုန်းကြီးကသေးတာနေ့အတိစိတ်ကိုတင်းပြီးတော့ဒီစိတ်တက်တဲ့သာသာနဲ့သိဖို့ရဆုံးဆုံးကြတဲ့ကစီစဉ်တာတယ်နေရာတိုင်းမှာနေရာတိုင်းမှာစောစောကြတဲ့ကစီစဉ်တာတယ်အလုံးလိုပြောလို့ရှိရင်လည်းသူတို့သ
ตรุอะตะจองอะเตตองมะช่องเนี่ยช่องเนี่ยมาเผ่าเหมือนล่ะเนี่ยอืมพ่อนี่แกพ่อนี่แกได้จังไส้กูพ่อนี่แกเบิกันนี่อธิไส้เบลุเนี่ยนะเนี่ยยะคูที่ตางาฤดิเหล่าเนี่ยนี่เอไส้ตัววงตาจีนเนี่ยตาฤดิโซมาไม่ตาบาวูตะการะมาฤดิกูจีญโญนี่จ้ะวงตาฤดิก็ขึ้นขึ้นมาไม่ตาบาวูไม่สิไม่สิแล้วบ้ามาวงมะเน่บาวูที่ติงาฤดิแล้วอกงนองพ่อนี่ก็ไม่เจินน่ะโลตั้วจักพี่ ဒါကတော့မှဒီကလည်းဘုန်းကြီးကိုမကျင်းတတ်လို့သွားကြပြီတရားတော်မှဒီကလည်းဘုန်းကြီးကိုမကျင်းလို့ရှောင်ရတင်းကြပြီခိစ္စမရှိပါဘူးအဲကိုယ်ပါတာကိုဒီနေတတ်အောင်အနေစဉ်းစားပြီးတာစဉ်းစားပြီးတာတတ်တိရှိပြီးတာအဲ့ဒါဘာလို့ဆိုတော့စိတ်ကိုပြုတ်မြင်တာပါယခုလူတွေကစိတ်ကိုမပြုတ်မြင်တတ်ပါဘူးစိတ်သိမ့်နေတယ်စိတ်သိမ့်နေတော့ဘာဖြစ်လာလဲရုပ်တွေကညံ့လာတယ်စိတ်တစားရုပ်တွေကညံ့တယ်စိတ်တစ
ကံကြောင့်ဖြစ်တဲ့ရုပ်သွေးစိတ်ကြောင့်ဖြစ်တဲ့ရုပ်သွေးဥဒ္ဒစာဥဒ္ဒကြောင့်ဖြစ်တဲ့ရုပ်သွေးဒီဥဒ္ဒပေါင်းတာဒီရုပ်တွေပေါင်းပြီးတော့ကိုနှလုံးတို့အသေးတို့ကြောက်ကြတို့ဘယ်လိုခေါ်နေလဲအဲ့တော့ကံကြောင့်စိတ်ကြောင့်ဥဒ္ဒကြောင့်ပေါင်းထားတဲ့ဒီနှလုံးအသေးကြောက်ကြစသည်တွေဟာစိတ်မကောင်းလို့ရှိရင်ရောဂါဖြစ်ဖို့လွယ်တာပေါ့အဲအဲ့ဒီရောဂါဖြစ်လာလို့ရ
ကိုယ်ကိုယ်ကဗဒနာကကိုယ်နဲ့ယဉ်နေတဲ့ဒုက္ခကဗဒနာပါတိမိဟာရေခရုစိုက်ဆရာမရှိပါဘူးကိုပါတာကိုကောင်းအောင်လာစောစောကြီးကြီးကတတိထားနေပါစိတ်ကိုအဲ့ဒီနည်းနဲ့ပြုပြင်ပါလို့ဘုန်းကြီးကပြောတယ်ဘုန်းကြီးလည်းဒီနည်းနဲ့လုပ်တယ်တခါစိတ်ဒုစရယုတ်ပြီးတော့ဥဒုစရယုတ် ဥဒုစရယုတ်ကိုလည်းပဲပြုပြင်ရမယ်အဲမွေးကားစားကလေးလေးနားမလဲတော့ကအမေးကအဲမိဘဆွေမျိုးများကကလေးလေးကိုအပူမမိအောင်တချို့ကအဝတ်တွေနဲ့တိတ်ထုတ်ထားလိုက်တယ်ကလေးလေးကို
long beetle. Oh, did it a tie so beetle, and once I never did it top. Top beetle, Galilee talent. Galilea, Eddie and Willie young, don't you know a human man that you yell by then? That Nana never got the Yeti. Now Galilea, Eddie, a castle, it's a die only. Who had a castle, she in level, a put a die only. ဒီမိဒီကနေပါရမကြီးနေတယ်အပူတွေကတိတ်ပြီးတော့မသုံးမနဲ့တက်သားယုံလေးအဲ့လိုဟာကကုဒုနဲ့ဆိုင်နေနော်ယခုကမှမြို့ကြီးပြည်ကြီးမှာတော့တော်တော်သက်သာတယ်မိတွေရှိနေပြီလို့ထင်တယ်အဲ့တော့ဒါတွေကိုအသုံးချရတယ်စောစောစီးစီးကတတိထားရတယ်ကိုကြီးကိုသားအတွက်တတိထားရတယ်ကိုနဲ့ဆိုင်နေသူတွေအတွက်တတိထားရတယ်အဲ့ဒီဥဒ္ဓဟာငွေကလေးမမွေးခင်ကလည်းအရေးကြီးတယ်ကလေးပေါင်းရင်ပြီးတော့လည်းဒီကလေးလေးအတွက်လ
ဒီဘုရားများစွာအလောင်းတော်ဖွင့်ပြတော်မူလာတဲ့အခါယေရှုမျိုးပေါ်လာတယ်တမျိုးကယေနွေးဆင်းဖို့ကြောင့်ဘုရားအလောင်းမှာလူလဲပြီးတော့ညစ်နေတာတော့မဟုတ်ဘူးဒါပေမဲ့လို့တန်ရှင်းဖို့ရင်ယေအေးလဲပါလာတယ်ရှိလာတယ်ယေနွေးလဲရှိလာတယ်ဒီဘုရားအလောင်းပါတော်မူတဲ့အခါမှာတန်ရှင်းဖို့ရတော့တင်ဖို့ရ ဒါမဲ့ပုံကြီးနေပြီမေတော်မှာလည်းမဟုတ်ပါဘူးသူ့လည်းမဟုတ်ပါဘူးဒါမဲ့တန်ရှင်းဖို့ပါပါတယ်ဘုရားဘုန်းကြီးတို့ကစားရလေအကုန်လုံးတကူဥဒ္ဓရောနေတယ်နော်ဥဒ္ဓအဲ့ဒါနဲ့စားပြီးတော့နောက်တော်တော်လေးကြီးလာလို့အမေကရေချိုးပေးတတ်တယ်ရေချိုးပေးတဲ့ကမှာအေးလားမအေးဘူးလားဒီခါမှာရေချိုးလို့ကောင်းသလားကလေးကိုပဲနဲ့နေတော့ကလေးကလေးစမ်းရတယ်တပ်ပဲနဲ့နေတော့ကလေးကိုမေးရတယ်ခဏတပ်သွားရဲ့
ဆောင်းအေးတယ်ဆိုလို့ရှိရင်ယေမင်းကလေးစတယ်ရေချိုးပေးတာကတော့ဒီချိုးတင်တယ်ဆိုလို့ရှိရင်တော့ရေချိုးပေးတာကအမှန်တမ်းကောင်းတယ်ဘာဖြစ်လို့ဆိုတော့ဒီခန္ဓာကိုယ်မှာဒီကြီးတွေပါတွေကပိတ်နေတယ်အဲ့ဒီပိတ်နေတဲ့ကြီးတွေကြောင့်အထက်ကအငွေတွေမထွက်ပါဘူးဒါကြောင့်ရေချိုးပေးရတယ်မြေမကောင်းလို့ရှိရင်အဝတ်နဲ့တိုက်ပြီးတော့ဒီကြီးတွေကိုထွက်အောင်အဲတန်ရှင်းပေးရတယ်အဲ့ဒါဘာဖြစ
Wajiga, Lade, Yichure, Yijok Mare, Share, the Uza Yom Valley. The Yijok Mare, so that's a Yichure, Yichuro Diga, Akong Riga, a Dremma, Yamido Wimbade, Erika Mapshare, Luguya, Share, and a Babylon, Urupom Bada, Luga. The Choga, the Gongo show like they did, Mimadari. Gosho like they disobeying a Yudian, Machau Babu. ပြီးတော့ဥဒုကလည်းမကောင်းတဲ့အခါနဲ့တော်ကြတော့အေးမိပြီးတော့ဖြားတယ်။နော်။လမ်းသွားရတဲ့အေးခံပြီးတော့သွားတယ်ဖြားတယ်။အဲ့ဒါဥဒုကပြောင်းတယ်ဥဒုစာရုပ်တွေခန္ဓာကိုယ်မှာရှိနေတာ။အချိန်ရှိပြည့်ရှိနေတယ်။ဒါဘုန်းကြီးကမပူလွန်းအောင်မအေးလွန်းအောင်နေတတ်ရပါတယ်။အဲနေဖို့နေတတ်မှာဒီရုပ်ဥဒုစာရုပ်အဆက်ဆက်ကမှန်မှန်လေးဘွားနေပါတယ်။အဲ့ဒီအနေအထိုင်ချွတ်ရင်းလို့ရှိရင် ဒီဥပ္ပိုးကြီးအဖွားကြီးအထိအမှားယုံရှိနေပါတယ်ဒါကြောင့်ဥဒုကိုအသက်ရှိအောင်ဆိုလို့ရှိရင်ဥဒုကိုဒီနည်းနဲ့ပြုပြင်ရအောင်အချိန်ရှိပြီးပြုပြင်ရပါတယ်အေးတဲ့အခါမှာအနွယ်တယ်လေးတွေဟုတ်လို့အဲပူတဲ့အိုက်တဲ့အခါမှာအပေါ်ရန်ကဒီအမတန်ထူတဲ့အဝတ်တွေကိုဖဲလို့အဲ့လိုနေပြီးတော့ခန္ဓာကိုယ်ရဲ့ဥဒုစာရုပ်တွေကိုပြုပြင်ပေးရပါတယ်အဲ့လိုပြုပြင်နိုင်တဲ့ပုဂ္ဂိုလ်
Udu Gonga and Nida Tendabo, Yedi Devil, Uduza, De Pioyo, Yaku Poyiga, Aharaza Yoku, a Yedi Poyabam, eh? Kanagoma Uduza Yoga, Jinareno, Kanyam Chede Yoga, Kamasa Yoga. Any Yoga and Bare, Udu Tezo Yam, Yoga Sadiyan, Kamasa Yoga, Sasadema, Uduza Yoga, Sadiza Yoga, Sasadema, Uduza Yoga. Uduzayo, assessed them, Uduzayo, the sort of Uduzayo, a living, a miami, the Kanago Yidem, Tavunale ever, no? Kanagorema, Uduzayo, a living, the Yarabe, a Yedra, the Yarabe, Tavunale ever, no? Aharazayo. The Aharaha, singing on the Luver, who Yokshikala, the Yan. Obama did that on the sort of Lumamaha, Matere, Sagli, Samir, Suyembe, Yogi the Kara, Jambi, or Bigu did.
Tapale, Arzayo. Imitamia Mari, Arzayo. And Kunaga Uduzayo, the Mianabe, the law of young Lega Mamianu. Arzayo, the Mianabe. Taka, and anytime Magalvido Nida, Imitan da big on it, that's Yadiga. Pagli Sali Palalu, Sudo. Salida, we needed a big on it. That's your dasi Ari, Salida. And Luga Luma, Ulu Chillu. Like that. The Mahamayan Chimney. That's the idea. Come in, Messiah, look at me, I'm there. Sajin, you are a boo clown, you there. That's the idea. I'm making a phone. Come in, Messiah. I'm signing like that. Come. Chenon Chan. We did it. Chenon, I'm making a phone. เดี๋ยวมาเลยดิอคูนี่ภွင့်นี่ฮะอคูนี่ภွင့်ฉันน้องจ้ะมีจีเนี่ยดิอเมจอกดิพุกตัวละซ้ายยินละไปตะเยตะเมียเนี่ยแกน้องสิเลบาเลซ้ําไปแล้วทําไมปูนึงเนี่ยเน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 ดิซ่าเนเนเนดิซ่าล่ะพี่เหรออคูอคูดิแลป่วนอ้าวเลแลสิโตไตกองเนี่ยดัสยาจีบาลาโลนําเบจ้อตัวเหรอดาติติดิอาหารซ้ายอยู่อาหารซ้ายอยู่เนี่ยไหนอาหารซ้ายเนี่ยจ้ํามาเยียดิอสาอาหารโลน้าแลโลสิยินจ้ํามาเยียเอมตันนี้โลกองเนี่ย น้ำอะไรโลซิยินแล้วเว้ยจောက်เสียโกก็ไม่รู้ซ้านี่ย่าราโกไม่แต่ดาแล้วไม่ตีกูเตะดาแล้วไม่ตีกูเอ่อหน่วยอคาจีหน่วยอคาจีเนี่ยมาบาแล้วพยาธิเอ๊ะๆซะจ้ะพ่อนี่อ่ะเจ้าหนูกระหลอกกูได้อคาจีเนี่ยดิพยาธินี่เจ้าหนูอยู่แค่จ้ะนี่ไม่อยู่เนี่ยวนเนี่ยก็เอ๊ะๆซ้านี่ได้อัตตะจ้ะดิวนนี่ก็นึกว่าญาตินี่ได้อาเทมมากูญาตวาลิเมยีแค่ยีดิยีแค่มึงไม่ช่วยอยากกูดิเจ้ามาบาไปแล้ว ในโลกมาวันมีกันยามพี่เราดิหน่วยงานมาขึ้นนี่แหละใช่มั้ยไอ้ยีแกมุ่งนี่บาดิซ้าเลยรู้สิว่ามีปุญญ์ตั้วเลยมั้ยไม่ช่วยอยากกูดิเจ้ามาเตียวตะเลดิตะคว่ตะเลซ่าดาไม่ใช่สมชื่อกูแต่เจ้าน้องดํามาพ่อนี่มาตาวันสิเด้เราไม่ช่วยอยากกูพยาธิเด้ไม่อยู่แก่บ้านเนี่ยบาไปแล้วอโคอึกป่วนนี่มาก้าวเนี่ยเยชูพี่รู้สิเลยเว้ยเยชูพี่อโคอึกนี่ได้ป่วนนี่มาก้าวเนี่ยดาบาไปแล้วอาหารซ่าอยู่ว่าอุรุซ่าอยู่ว่าคุณ
Mate ra sa lai lo shi yin yuk di piang bi do ma kong na yuk di phi lo ha ra sa yuk di khan na go ma. Ta jao a tai se yin lo shi yin do jiang ma de a sa go sa bi do ne ya ba. Sa jin de a sa go sa ma ne ya ba bu. Sa jin de a sa go ma sa ne. Ma sa jin bi me lo le be te de a sa go do sa bi do ne ya ba de. A lo ni ma ha ra sa yuk di kaung bi do khan na go ba jiang ma de yuk mu phit ni ma de. Ta jao di lu re ga le na ma le no a ji bi do ni de a twa jao ကံကိုလည်းသူတို့မပြုတ်ပြင်းတတ်ဘူးအဲစိတ်ချမ်းသာတဲ့တတ်တည်ကိုလည်းသူတို့မသိဘူးဒီအစာအာဟာရတက်မတက်ကိုလည်းမသိဘူးစားကျင်တာပဲသိတယ်စားကျင်တာပဲစားကြတယ်အဲရေမိုးချိုးတဲ့အချိန်လည်းမသိဘူးချိုးကျင်တာချိုးရတာပဲအဲ့ဒါလို့ဖြစ်နေတာဖြစ်တော့လူတွေဟာလေကျမ်းမာရေးသိညာပြီးတော့တလုံးနေရကြံပါတယ်ပြီးတော့ကဘုန်းကြီးတို့ဒီတရားတော်ကစုံလုံးလို့စုံလို့ ဒီခொနေကပညာရှိကြီးကမိမိတန်မလောက်တာအလုပ်လုပ်တာဒါသူသူနည်းနဲ့သူမှန်တာပေါ့မှန်မှန်လို့လို့ခွန်ကြီးမသိကြလို့အပြစ်ပြောနေတာမဟုတ်ဘူးခွန်ကြီးတို့တရားတော်ကသိကြလုံးလို့ပြောတာအလုပ်ကိုတပင်တပန်းကြီးလုပ်လိုက်လို့ရှိရင်စိတ်ညှိုးလွန်းသွားတယ်ဒီကုလူတွေအလုပ်ဖိနေကြတယ်ဆိုတာခွန်ကြီးကသိတယ်စိတ်ညှိုးတယ်စိတ်ညှိုးတော့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေကလည်းညှိုးတယ်အဲဆိုတော့ဒီ တော်ရမှာအလုပ်တွေသိပ္ပံမှန်တယ်ဒီလေရာကိုင်းကျုံတွေလောက်ကြရတာသိပ္ပံမှန်တယ်ပြတော့ဘယ်နဲ့ပြောပြောသူခင်ဗျာများစိတ်ညှိုးနှွမ်းတယ်သင်ပန်းပြီးတော့နေရတဲ့အတွက်စိတ်ကညှိုးနှွမ်းတဲ့အပြင်အဲ့ဒီစိတ်ကြောင့်ဖြစ်တဲ့ရုပ်တွေကလည်းညှိုးနှွမ်းလို့ဒါကြောင့်များသောအားဖြင့်အလုပ်ပြင်ပမှန်လုပ်တဲ့သူတွေအသက်တိုကြပါတယ်တခါအရေးအထက်မှာနေပြီးတော့ကဆရာဝန်တို့လို့ အဲ့ဒါပြင်ယုံအရာရှိတို့လို့စရေးစကြီးတို့လို့လုံနေပြန်တယ်သူကများများလည်းပဲဒီအလုတ်ချိန်ထားပြီးတော့အားရှိသလောက်တည်းမကပင်မညာတယ်စိတ်ညှိုးနှွမ်းပြီစိတ်ညှိုးနှွမ်းလို့ရှိရင်ယုတ်လာညှိုးနှွမ်းတဲ့ယုတ်တွေဖြစ်မယ်သူကများများဘာမှနောက်ထပ်မလုတ်ချိန်အောင်ပင်မသွားတဲ့အချိန်မှာဘာမှမပြောချင်တော့ဘူးအဲ့ဒီတင်စိတ်ကလေးတက်တာပါစီတော့လို့ဆိုပြီးတော့ကောက်ပြီးရိုက်တဲ့သူကရိုက်ကြတယ်အရက်တောက်တဲ့
ဒါပြီးတော့သောက်တိရိုက်တာကတော့ပါတယ်အရင်တော့တာကဒါသို့တော့ရန်ရောဒါကြောင့်ဒီခုလူတွေဟာကျမ်းမာရေချွေရင်းတယ်ဆိုတဲ့ဥစ္စာချွေရင်းလောက်တဲ့အခြေအနေကရှိနေလို့မို့ဒီကျမ်းမာရေချွေရင်းရတယ်လို့ခွန်ကြီးကပြောနိုင်ပါတယ်ပြောနိုင်ပါတယ်ပြောလို့ဖြစ်ပါတယ်ခွန်ကြီးတို့တရားတော်ကဥဒ္ဓဝဇ္ဇနာရတိနာအေအဘူးဥဒ္ဓအစာအာဟာရဘောဇင်းတို့နှင့်စသဖြင့် အာယအသက်ဒီဟာယတိပိဆုတ်လိဆုတ်နိုင်ဤဝတ္တတိပိတောလိတို့တိုင်ဤဆိုတရားတော်ကဟောတော်မူထားတယ်ဒီအသက်ရှင်ကိုအသက်သူကိုဆိုတဲ့ဥစ္စာဟာဒီဥဒ္ဓအစာဒီနည်းကတော့အရေးကြီးတာပဲတဲ့ဒီတော့တခါလိုက်ပြန်တယ်ဒီဥဒ္ဓအစာကဘယ်လိုများ ဖြစ်လာတော့လို့ဆိုတော့ဒီလိုလေးတဲ့အစာကသူ့ကောက်ပဲပြီးနော်အပြည့်အဝတရားအစာတွေပေါ့ဥဒ္ဓကသူ့ခွန်ကြီးတို့ကနေ့ခံစားရတဲ့အပူဥဒ္ဓဟာဒီမနေ့ပြောပြောညှို့ဆရာကြတာပဲရုပ်တည်ညှို့ဆရာကြတာပဲရုပ်နှင်းပြီးတော့နေတာပဲဒီဥဒ္ဓကြောင့်ဒါနဲ့တော့အသက်ဟာပေါ့လေအဲ့နဲ့ရော့သွားတယ်ဆိုတော့အသက်တူဝတ်ရအကြောင်းကလေးဖြစ်လာ ဒီဥဒ္ဓနဲ့အာဟာရကိုပြောလို့ရှိရင်ဒီလိုလေကမြေပေါင်းဒီဥဒ္ဓဒီအာဟာရဒီအစာတွေကယခုလိုအပြောင်းအလဲဖြစ်ရအောင်ဘာကဘယ်လိုအခြေတဲလာပြန်တော့လို့ဆိုတော့ကောင်းလိုက်တာကောင်းလိုက်တာကောင်းမှန်းတယ်တတ္တဝါတွေရဲ့စိတ်ဓာတ်ကညံ့လာတယ်တဲ့ဘာညံ့လာလဲအကုသို့များလာတယ် ကံမကုန်ခံစားခြင်းတဲ့ရာဂစိတ်အကြီးလာတယ်ဒီခုလက်တွေလှမ်းပြီးတော့ကိုယ့်နောက်ကိုပြန်မှန်းကြည့်လိုက်ပြီးတော့ဒီတယောက်တယောက်လောဘဒီသူကျင်သားခြင်းမုံရင်းနှမခြင်းတော့အမွေကိစ္စကြလို့ရှင်လောဘသိကြည့်လာပြီးတော့တယောက်တယောက်ကိုမနာလို့ဆိုတဲ့အဟာရောင်းပက်ဝယ်ပက်တည်ကြည့်အိတ်တာသိပေါ်လာတယ်သိပေါ်လာတယ်ဒါနဲ့စပြီးတော့ဟိုရှင်းတယ်လား ဒီမြို့မှာကြားလိုက်ဘူးတဲ့အဲ့ဒီဒီမြို့မှာဆိုတာခေါင်းကြီးတို့တောင်းငယ်ငယ်ကလေးနေရာမှာပေါ့ညနေကြပြီဆိုအလုံးလုံးတဲ့သူချင်းရက်ကန်းပိုင်ရှင်ချင်းစကားစံပြီးပြောကိုရင်ကျုပ်ခုအစီအလေးကိုကိုယ်နေတော်တော်သဘောကျနေတယ်ကိုရင်တင်းကြည်စမ်းကြည်စမ်းအိမ်မှာဖြစ်တဲ့အပြင်ချစ်စရာဘလောက်ကောင်းတာတော့ကိုအတေတေသူ့အစီအလေးကို ကုန်တယ်တွေကသဘောကြတယ်ဆိုတော့သူ့မိတ်ဆွေတင်းကြည်စံကိုရင်အဲတော့သဘောကြနေကြတယ်အိမ်တံမစ္စရိယမဖြစ်တဲ့ပြင်မေတ္တာကရုဏာတွေပါလားယခုဒီလိုမဟုတ်ဘူးအစင်ကောင်းကောင်းလေးနည်းနည်းသဘောကြတယ်ဆိုရင်ဝင်လာမကြခုဒီတယ်ဒီရက်ကားရုံနဲ့ဝင်လာတာမကြခုပြောဖို့တော့ဝေးဝေးလာတာရက်ကားရုံနဲ့ဝင်လာတာမကြခုသူ့အစင်ကလေးသဘောကြတယ်ဆိုရင်သူတက်တက်တုံနေပြီးတော့လောက်တာပဲဒီဟာကိုအိမ်တံဘယ်လောက
ไอ้ธรรมสริยะเนี่ยมาเมตตากรุณาฤณีเนี่ยเสร็จสรรค์ပြီးတော့နေကြတယ်လူကြီးတွေဟာရခုเมตตากรุณาฤณีเนี่ยมาไอ้ธรรมสริยะတွေဘယ်လောက်ရောက်လာတော့အတူတူပါပဲတောင်မြုပ်ကိုနီးတို့ဘုန်းကြီးကပြောနေတာဩမန္တလေးရံကုန်အကုန်လုံးဒီလိုကြီးပါပဲအဲ့ဓမ္မစရိယာတွေများလိုက်တာဟိုကိစ္စဒီကိစ္စမှာကိုယ့်ရဲ့ဓမ္မနာလို့သူကြီးဘွားမှာလာမှာဆိုတယ်သူရမှာလို့ဆိုတယ်မစရိယာပြီးတော့ ရာဂအာတိနေပြီလောဘအာတိနေပြီအဲဒေါသစိတ်တွေလည်းအာတိနေပြီအိတ္တမစရိယတွေကလည်းမေတ္တာကရုဏာနေရာမှာသူတို့နေရာယူကြပြီတတ္တဝါတယောက်တိုင်းတယောက်တိုင်းမှာဒီလိုဖြစ်နေပြီသူတို့ဒီစိတ်တွေကအိတ္တမဟုတ်ဘူးဒီစိတ်တွေအပူတက်ရုပ်ကိုညှိုးမှန်းစေတယ်ဒီစိတ်တက်တွေကမတိမတာရုပ်ကိုသူတို့နှိမ့်ဆက်ပေးနေတယ်မတိမတာရုပ်ကိုနှိမ့်ဆက်ပေးရုံမကဘူးသူတို့ရဲ့အပူအရှိန်လေးတွေပတ်ဝန်းကျင်မှာထွက
ဒီတက်ပင်ဘုံမှာလည်းပဲဒီအဘူအရှိန်တက်ကလေးတွေခံရတယ်ပြီးတော့ဒီဥဒုကလည်းပဲဒီအဘူအရှိန်တက်နဲ့တွဲပြီးတော့နေပြီအဲ့ဒီအဘူအရှိန်တက်နဲ့တွဲနေတဲ့ဥဒုနဲ့အကြောင်းပြုပြီးတော့မိုးတွေမမှန်တော့ဘူးအဲမိုးတွေကမမှန်ဆိုတဲ့ဥစ္စာမယွာတင်တဲ့အချိန်မှာမိုးတွေယွာတယ်
ยาดินเนี่ยเฉยมามูริไม่ยอมอะดิเป็ดเป็นเนี่ยญาติผมดิเป็ดเป็นเนี่ยเป็ดสีกูดิไอ้ดิเป็ดเป็นเนี่ยก็ตีเดอตีฤาอสีอ้อษาญาติล่ะดิไอ้ดิเป็ดเป็ดเดมาอายุ่ซ้ายาเดเป็ดเนี่ยมาอายุ่แท้อสีอ้อษาญาติล่ะดิไอ้ดิมะมาเนี่ยโมกูอาจารย์อยู่พี่แล้วปอกยาเดสภาสันยีริมาอสีอ้อษาญาติล่ะดิชีดงก็อสีอ้อษาญาติไม่เข้าดอกทีแรกอ่ะที่อุดุเป็ดลุ ที่อาสาดาวดีมาสีอ้อษาญาญาเลยโมเลวตามมันมันเป็ดเสียเลยยักษ์กูโมเลวตามมันมันพี่ยังมันมันยังพี่นี่บาบีมันมันพี่ยังมันมันยังพี่ยงเนี่ยกิสับพี่มาไม่เข้ากูเด็กเป็นกูเป็นเนี่ยมาอากงโนสีอ้อษาญาญาบาบีอดีเรามาสีอ้อษาญาญาบาบีอดีเรามาสีอ้อษาญาบาบีอดีเรามาสีอ้อษาญาบิดอ่ะเอริญาเนี่ยสีอ้อษาดูซาดาวบิดอ่ะเนจ่ายาเลยลูกเรามาอาหารซาอยู่ในญาญาเลย ถ้าจะบอกอันนั้นดูกูดูมาอเมริกาก็อันนั้นดูกูดูมาอเนสุอเนสุก็ที่รู้เลยสีอ้อษาญาติเนี่ยอาศัยเรียนญาติเป็นแม่ตัวก็สีอ้อษาพี่พี่เด้อสีกองวางกองเรียนญาติพี่ยาเลยสีกองวางกองเรียนพี่ยาเป็นแม่ติดต่อสีมิชานเนี่ยเช้าบางวันบัดบาร์บูยี่เด็กกูเกลือเนี่ยเสร็จอุตส่าห์แต่ช่วงอันนั้นต้องมีจีลาบุที่รู้ที่รู้แล้วเนี่ยอาศัยกองอันต่อกองสีกอง สร้างนี่เป็นอะไรอันนั้นยอกากาเชื่อลาบีเลยตัวสิ่งตัวสิ่งกูเป็นเนี่ยมันดังเนี่ยกูสิ่งกูตัวชั้นเอาเย็นเย็นมาเย็นในเมื่อไอ้ตัวสิ่งที่ใช้อยู่เดียวมะกังกูดีอุดูดีเวลาตัวดังกูพันยาเดอุดูใช้อยู่เดียวมะกังกูการอะไรก็เนี่ยมะกังไม่การใช้อยู่เดียวมะกังกูสุดอ่ะบางโอกาสเดียวบารักูเดียวบารีเดียวเฉยไม่จับเป็นเนี่ยตีใจอะไรเลยคนยี่ดูกันตีลุ่นลุ่นตีลุ่นลุ่น ที่เราดีคู่ดูเลยฮะอันเดียวแต่เพียงเดียวอเมริกาสุก้าโอ้อเมริกันเสียงว่ากันเนี่ยแต่อุดรีฉันบิดอ่ะแต่ยาเดียวฉันบิดอ่ะอเมริกาสุก้าอาซาอาฮาราเดมาสีอ้อษาเนเรอาซาอาฮาราเดียวกูซานียาบาบีเสียงดูเลยเว้ยอีเมียนเนี่ยไม่ใช่จาบาบูอูรุกาเลยเว้ยแต่มีโอปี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 แบบอะไร แต่เราเสียกันกูเลยไปตัวก็อากูดูดิมีอะไรตัวกูเสียกันกูเลยอามาเป็นแต่จับบาบูอเมียสุก้าอเมียสุก้าเอร่าจะมาลูกคุณน่าไปมาโยกันมีอะไรได้มีอะไรเอ๊ะอเบียจะเอาเลยมีอะไรซีรีส์เลยเอ็มดังยูซาจับบาร์เลยกองเลยกองมาเลยเสียอะไรเลยเอ็มดังสมมาเลยตัวเล็กตัวมาเลยเอ็ดดิโลเสียอะไรตัวใหญ่เท่ากันเสียอะไรกองใหญ่เท่ากัน อาสาฮาระดีกูเด็ดเด็ดดีเพราะสาเหตุอาสาเรื่องสาเหตุแค่ก็ย้อนหลังยานิจับบาร์เลยตีเล็บดีจับบาร์เลยเอร่าก็ฟงยี่ตัวมาเอ็มดังเด็ดเด็ดดีชาเร่เตยฮาร์ดีกูชี้นี่ได้เสร็จแล้วฟงยี่ไปก็รอพี่เบี้ยเมลูกเนี่ยพี่เบี้ยเมลูกดับเบี้ยเมลูกกำมาต้องจำมันเองลูกพี่เบี้ยเมลูกไม่อยากพูดเสียงมันเดียวอารมณ์เราแค่ไหนดอกที่ขานาโกจิโกตุ้มยาพี่สุขังบิดอ่ะแต่ไม่ใช่จริงบาร์บู อันนี้สับปีโร่ดีรักกูพูดยิ่งเยอะแต่พูดดูซะอากงนู้นดีอย่างนู้นไม่บาลูพูดยิ่งเยอะเนาะแต่ดีอย่างนั้นกูจะพูดยาบาดเลยลูกเยอะนี่ที่เสียดงนะเสียงมันยังเตี้ยวโอ้เป็นยังไงบ่เนี่ยไม่ได้ต้องขยันเลยเสียงมันยังเราไม่เข้าหูปลายาดี สุดเลยเป็นยังไงเออผู้รู้เรื่องก็ตะขันตนาเขาบอกอย่างนั้นสิเดสิเป็นแม่ปุญญาลอยยิ้มแก่ผมเลยรู้ด้วยฮะอันเด็ดช่วยมาตัวกูนับว่าอันเด็ดมาเบี้ยงกูถ้าอย่างนับว่าสุดาไม่ใช่กูที่ว่าปีดาเลยตัวเดียวอยู่นี่เลยตัวเราดีตัดตัวเรียกขันนากูเรามาอันเด็ดสิเดลูกตัวเดียวอยู่นี่ละอันเด็ดกูอาการแค่สิเดเดียวอยู่นี่ละ แต่ลูกเมียนี่ดอกอะที่อันได้หาโนบะว่าตัวทั้งหมดว่าทั้งหมดว่าลูกเนี่ยโนบะว่าไม่ใช่ผู้ดูอะที่เราอยู่เดียวอยู่ไปเรื่อยๆเช่นกูมาหน้ากระดาบเนี่ยตัวเด็กทำมาแต่การเราก็เราโนบะไม่ใช่ผู้ดูอยู่สาขาแบบไปดูตอนนี้ดอกอะที่ตักขึ้นตั้งมีเบลล์เด็กผู้ดูยาวเลยยาวเลยดอกมันดูดูดูที่ได้มาจากไหน เอากับมีกองเงาเนี่ยมีทัวร์ไปดอที่ลูดูกองเงาสั่นเนี่ยอุจิเดแท้แท้ไปดอไอ้ดิมีบ่มีอุบ่มีอุบ่เดินไปดอตัวก็ตายอย่างแม่งบ่ละอาณาไปถ้า
အဝတ်ဒီအာနာပိတ်တာသူအသက်ထွက်တာကိုသူကြည့်ခြင်းလို့ဒါနဲ့သူ့အမိန်တိုင်းပဲအဲစီမံတဲ့အာနာပိတ်ပြီးတော့ကဲဒီလောက်ပြီချမင်းမျက်စိရှင်ရှင်နဲ့ကြည့်ကြနော်မျက်စိရှင်ရှင်နဲ့ကြည့်ကြနော်အသက်ထွက်တာကိုမင်းတို့တွေ့ရမယ်ကွာအသက်ထွက်ပြီးတော့ဘုဘဝမှာသူတစ်ခုခန္ဓာအိမ်အသက်နဲ့သူနေတာကိုသိရမယ်ကြည့်ကြဆိုပြီးတော့ဒါကလေးပထမဆုံးနက်နက်ကလေးလှမ်းလိုက်တယ်ဝိုင်းပြီးတော
ตะโลเนี่ยดิสงสารไล่ตาเลยอัตตะมะถั่วผู้นวะมะสิผู้อัตตะมะถั่วผู้นวะมะสิผู้ตะโลเนี่ยดิสงสารไล่ตาตุนอกดออ๋อนวะมะสิบ่าวสุบิแล้วเมษายูยูรอดาเว้ยทีละทีอะเป็งอ่ะอัตตะกูอัตตะกูเสียได้องค์ก็สิดาบ่พูตะนี้โดตะยาดอกกันเนี่ยก้านจองผิดแต่ไส้วินญ์กุฎุเยอาหารเยดิไส้เนี่ยเดเปญอายุเนี่ยดาริตะตะลงดิลุลุกฤษดาริย่อช่องนี่ เดี๋ยวเดี๋ยวนี้จ้าတော့บาเป็ดดูสิတော့มะเนี่ยก็อี้เปล่าแก่แล้วมะดาชีวิตอ่ะชีวิตอ่ะဆိုတဲ့ဥစ္စာယခုသူဖြစ်တဲ့အပြင်ကိုနောက်လည်းငါနဲ့အလားတူဖြစ်ရဲ့ဒါလို့မှားတယ်လို့ပဲထုတ်သွားတာပဲဒါကြောင့်နောက်အလားတူဖြစ်နေတာဒါကြောင့်ယုတ်ကလေးတွေတက်တက်တုံးပြောင်းအဲဒီအိုသာအိုသွားတယ်ယုတ်မပြောင်းဘာဖြစ်လို့ဇီဝိတကဥစိုးနေတာငါလို့ဖြစ်ရင်ငါလို့ဖြစ်ရင်ငါလို့ဖြစ်စိတ်ကတည
မပြောလို့မပြောတယ်လို့ပဲကျေးဇူးပြုပြီးတော့သွားတာဒါကြောင့်တသက်လုံးဒီရုပ်အတိုင်းပဲဒီကံပေးတဲ့မြတ်တသက်လုံးဒီရုပ်အတိုင်းပဲမြားတော့အဖြစ်ပေါ့လေအဲ့ဒီဘောပုံမပြောနိုင်တာရှိပါသေးတယ်တခါကိုယ်ဘက်ကရောက်လာလို့ပဋိသင်္ဍေဝိညာဉ်စပြီးတဲ့နောက်ကံစားယုတ်ကပါလာပြီဇီဝိတယုတ်ပါလာပြီဒီထက်မှာငါလို့ဖြစ်ငါလို့ဖြစ်ငါလို့ဖြစ်တယ်လို့သူကတကယ်အုပ်စိုးပြီးတော့ဇီဝိတင်္ဍေကို
Yoga, Nanemala Zivita, Nanlo Sure, Ayu Adelo Sure, Manirunga Pony Banadi Badagam, Udekama, Zivita, Yoka Sin, Jajama Chedo Musa, Yoremala, Elajo Adatate, do the Dadde, Ayu Sure Uza, Zivita, Yok Zivita, Nambe. We don't can I go there, my son, you did a Gumu Hiri. To the Sanjay, did you Gumu Adrisha Sanjay Jare? Gumu Hiri Hadi. Debian a young kid there and wait again. Gun young kid there, Gumu Hiri. The two Gumu Yan, the Hagaro, Masangura, Sunay Bolly. The Satan, we may have your Gumu. He could not come as a Gumu. Ere Kajalo said, he could make a new. คุณลงด้วยกรรมมาปูไอ้เด็กอาจารย์เลยจริงที่กูไม่ก็เอ๊ะเลยเสร็จจําไม่มีปัญญามากั้นจ้องผิดแต่กูไม่เพราะกั้นทาแต่ชั่วดูเลยดีได้ไปสิดีได้ไปมีช่องมาเลยไอ้เด็กกรรมมาตัวก็นวยนวยเด็กกรรมมาตัวก็เอ๊ะเลยแต่กั้นจ้องผิดแต่กูไม่อุตมะลูกขอเลยพี่ดอกปฐมาสงสารเพียงแต่วิญญาณปฏิทานในวิญญาณก็ได้เปลี่ยนเสพเพียงมาเพียงดูจิตผิดแล้วไอ้เบี้ยนี่แล้วปฏิทานในสิ่งตรงกับวิญญาณอยู่ก็ผิดบ่มีสิทธิ์หลุดขอ นอกเตยกันนี่จ้ะรอแล้วเวทีวิญญาณนอกสุดชุบตัวแล้วเวแต่อย่างเตยสุดแล้วอุตสาหะอายุอุตมะสะวิญญาณนังยถากายังระหันติมังอเจกามาอายุสุดแล้วชีวิตนี่ดิอุตมะสุดแล้วกูงเวปฏิทานในวิญญาณนูก็ปาละเวิบะวิญญาณเอริบงโกดิขันนากูมาสมิสมิสุดแล้วชุบตัวดิอบาเวโดดะดาเตดีนิราทังวะกะเล็งกะ เอริกามาลุงลุงสมเจอัปเตนิวโยยောက်ပါบีเด้สมเจยังเด้ตะวุเด้บ่รู้บ่มาจักตะละอะบ่มาจักทีอนุอภพเนี่ยอะบ่มาจักโหเว้เด้ทีหามามาก็ตอกๆทิ้งซอยังมิไซกว่าอะบ่มาจักเอ้ดีกานาโกจีแล้วเว้อะแต่วิญญาณก็แล้วไม่ใช่หรอกรู้ชุบตั๋วบีอุตมะสุดแล้วกูงวยแล้วไม่ใช่หรอกรู้ชุบตั๋วบีถ้าจังอะเตกมณีอี้นี่ล่ะตาจีดอุตมะสุดแล้วกูงวยก็ไม่ใช่หรอกเตบีซอยังอี้ล่ะเว้อะเหมีย
เอ็มดันโยกาตังก็ปิ้นทางลูกปูนี่แหละดิดินี่แหละปูนี่แหละเอ้อนี่ลูกดิยุคนั้นชีวิตเนี่ยอากาศแลฉุบย่อโกงไม่ก็แลฉุบย่ออัตตวิญญาณก็แลฉุบย่อบาลาวมาดีขันนากูจิอะต้องไม่จ่าတော့บากูทิ้นบုတ်ทิ้นซวยหลอกเพ่ขึ้นนี่บาบีลูกเอ้อนี่ลูกပြောอย่างดันเนี่ยถ้าเพียงทิ้นบုတ်ทิ้นซวยขึ้นนี่ลูกเช่นปุญญะมะนี่ตะนี่ตรงอ่ะเฉ็ดๆซ้นไปไล่ไปတော့ลูกပြောเลยพี่တော့ ตะกาเดียวก็บ่มีบ่สุดแล้วตู้อมวยนี่อยู่ท่าพี่တော့เฉ็ดๆไม่ส่นหน่อยไม่เตียะเว้นนี่บ่สุดแล้วเฉ็ดๆไม่ส่นหน่อยเลยเว้นเนี่ยไอ้บ่ขณะตื่นท่าเลยดากะมีบ่ပြောกันหมดပြောล่ะไม่อยากเฉ็ดๆไม่ส่นหน่อยดากะก็บ่พี่รู้เลยไม่อยากก็อะล้องน่ะไม่เป็ดเต็มกูจี้หลุนเนเน่จี้ตาชุดตาดิเล่นกันแล้วอะล้องน่ะไม่เป็ดเต็มกูจี้ตาชุดตาดิดีกันตู้อมวยอยู่ท่าแล้วไม่เข้ากูกูไม่เป็ดอ่ะไม่เป็ดอ่ะบุญเ
ကိုင်းရတော့စဉ်းစားသမားအမေကပထမတော့အိမ်မော်တက်တယ်ငိုတယ်။ကိုင်းရလောက်ကြတော့နန်းလာပြီလေ။အိမ်မော်မတက်ဘူး။ဒီကကလမ်းကြည့်။တမားကြီးအိမ်မော်တက်ပါယူလာလို့ကပြောစီထားပြီလား။မတက်ဘူး။ဘာလို့ငါရဲ့ဆယ်ရဆယ်ငါရဲ့ထားကြပါလားခွန်ကြီး။နန်းကိုပြေးတယ်လို့မထားနိုင်တော့ဘူး။မထားရဘူး။မဟာလို့ခွန်ကြီးက။မဟာလို့ငါပြောတာညာသူတို့ကသဘောမပေါက်ဘူးလို့မှတ်ကြဟာ။အားလုံးလည်းပဲဒီလိုမှတ်ကြပဲခ
ကျွန်တော်တို့ကဘာမှရကြမရှိတော့ပါဘူးလို့ခွန်ကြီးတို့တရားကလေသိပြီးကြတာပဲအဲ့လိုသိကြတဲ့တရားတွေကိုလူတွေကမလိုက်နိုင်ကြအဲဘာသာများကတည်တယ်လို့လည်းသိပြီးတော့မလိုက်ရနဲ့ဒါကြောင့်ခွန်ကြီးတို့တရားတွေမြုပ်ပြီးတော့ခုနကအမေပြင်းချင်ရှိကြီးနဲ့ဥက္ကဋ္ဌကြီးကပြောတယ်မသိဖို့ချစကားကြတော့အမေလေးတရင်စားကအမတန်ကောလံကောင်းကောင်းအကွက်ပေးပြီးတော့ရေးပြီးကြတာလေဟိုညာလောက်ပါတော့တရက်သိကြတာတွေရှိပါရဲ
ကျောင်းညပြန်အဲ့ဒါကြောင့်တို့အသေးခံရပါတယ်အမှန်ကတော့တို့တရားတွေကအပြည့်စုံရှိပါတယ်လို့ဘုန်းကြီးကပြောလို့ပါတယ်နာနာပဂါရာဌာနာနိဗောဓိတာနိသမုနိနာနာနာပဂါရာဌာနာနိဗောဓိတာနိသမုနိနာအနန္တနယဗဒနာဝန္တိအနန္တကောစရံ ဣဒ္ဓာယိအနန္တမယသမန္တပဋ္ဌံပြံမြယရဏာဒေသနာတော်ကြီး၌ဣဒ္ဓာယိအနန္တမယသမန္တပဋ္ဌံပြံမြယရဏာဒေသနာတော်ကြီး၌ဘုနိနာမုနိထွတ်တင်ဘုရားရှင်သည်နာနပဂါရာဌာနာနိဟေတုအာရမဏစသည်မြာပြအကြောင်းတရားတို့ကိုဗောဓိတာနိသဝေညုတာညံတော်သာဖြင့်ဥစွာပြနာတိပြီးမှလျင်မြတ်လာဝေနေတိစေတော်မူခဲ့လေသည် อนันตโกสรังอสงมชิโกอองติติญัตโตอิตาจะสายาติโตมุโสตังอนันตเนยปัตตานังญาญญ์ปอเยนิสงจวยตาจิเจญิมโมโทปะทังเทศนาโรจิโกวนเตตะตะตะกาจุงเวสวาภิญจุงลาติไกอุภิญตัยฤณิไฉลาสวาสีโกกระโดบาอิพะยา